သူမဲ့လို့အဲ့ဒါလည်းဆွဲရအောင်တော့ဒီ VIP ဖြည့်ထားပြီးရတော့တော်တော်လေးကိုစူးစူးနေရဗျ။ကဲဒီကောရတောက်ရှော့ကိုပြထားတာ KG တင်းလေးဖြစ်ပါလေဗျ KG တော့အောင်ကောင်းကောင်းပြနေတဲ့အတူပဲဒီကတိုက်ထားသေးရဆိုရင်နောက်မှာတော့ဘယ်လိုလဲဆက်လို့အောင်ပါလဲကဲဟဲကတ်တဲ့4ဒီမှာ3နာပြီးနှစ်ကောင်လုံးတိုင်းပြီးတော့ပြတ်သွားပြီးဖြစ်ပါလေအဲ့လိုပဲဗျ။ရဲအဲ့ဒါလည်းထပ်ပြီးဆွဲရပြီးနောက်ဆုံးမှာတော့4ကောင်လုံးပြေးဆုံးထပ်ပြီးတော့